ါရှင်ကိုဗစ်ကာလမှာတော့ဒေတာလှူရှားမှုတော့အများကြီးမရှိဘူးအဲဘယ်လိုကောင်းမလဲ MTV လေးရိုက်တယ်နောက်ပြီးတော့ကချင်လေးကိုလက်ကျန်လှုပ်ရှားရှားလေးလှုပ်တယ်တလောက်ပဲဟုတ်တယ်တောင်းချက်မလိုက်တာတောင်းချက်မလိုက်ကောက်ရုံးမိလေးပေါ့ခဏပေါ့တစ်ဖြက်တစ်ကက်လေးပါဝင်ခဲ့တာပေါ့သူများရေလေ online မှာဈေးရောက်နေတဲ့အခါကျတော့အာကိုလည်းကိုတက်တဲ့ဒီပညာလေးနဲ့ပဲဘယ်လိုကောင်းမလဲဘလောက်ရရပေါ့ဝင်ငွေလေးတစ်ဖက်တစ်လမ်းကနေပြီးရှာလိုက်တဲ့သဘောပါပဲဟုတ်ဟာအရင်တော်အဲ့လိုချက်သားကိုလေသူများနဲ့မတူအောင်အရင်ချက်တာအရင်ကောက်နေနောက်ကျမှချက်ကျွေးအောင်မယ်ဘယ်လိုကောင်းမလဲစိတ်ပါရင်တော့ချက်တယ်ဗျာဟိုမလုတ်တက်တာတော့မရှိဘူးမလုတ်တက်တာတော့မရှိဘူးမလုတ်ချင်တာပဲရှိရပါဘူးဆိုတော့ဟုတ်တယ်မမောင်းလေးအဲ့ဘို့ပြင်းနေဆိုတာဒါဒီလိုထမင်းချက်တာကြတော့လေအဲ့လိုမျိုးပင်ပန်းတယ်လေသိရမလားအဲ့လိုဆိုအရင်အမေပဲချက်တယ်အမေချက်တာပဲစားတယ်ဒါပေမဲ့ကိုချက်တာဆိုလို့ရှိရင်တော့အရင်ကောင်းတယ်ကော့ကုံမလို့ပြောတာမဟုတ်ဘူးအိမ်မှာနေတဲ့တငယ်ချင်းတွေဆိုသိရဟုတ်တငယ်ချင်းတွေကဘာလို့ပုံပြီးတော့မှလို့ချက်ချင်းတာတော့မရှိတာခေါင်းဆဲသူ့အိမ်မှာခေါင်းဆဲပြုတ်ပြီးလိုက်တယ်အိုးပါတူပါဟုတ်တယ်တခါရဲနဲ့တည့်ရမလားလှုပ်တက်တယ်ဆိုလို့ရှိရင်လှုပ်ပေးနေအောင်မလဲအခါကျတော့အဲ့လိုရုပ်လိုက်တာဟုတ်အာစိတ်ဆုကတော့အခုကတော့တိုက်ပြီးတော့မလှုပ်ဖြစ်တော့ဘူးဘာလို့လဲဆိုတော့ဒီအခွေအတွက်ကလှုပ်နေတဲ့အခါကျတော့တယောက်တည်း run နေရတာလေအဆအဆရာဒီလှုပ်နေရဆိုတော့အဆင်မပြေဘူးပေါ့နော်အခါကျတော့အရင်ပင်ပန်းတော့မလှုပ်ဖြစ်တော့ဟုတ်အာစိတ်ဆုကတော့အမေကနေပြီးတော့မှချက်ကျွေးနေအာကြိုက်လို့ဆိုပြီးတော့မှအဲ့လိုရောင်းပြစ်တာပေါ့ရောင်းရတယ်တော်တော်များများရောင်းရတယ်ဟိုတနင်္ဂနွေနေ့တရက်ကနေပြီးတော့ဂျာတာပြင်းနေ့တရက်ထက်တိုးရပါတော့ရက်တွေတိုးသွားနောက်ကျတော့စိတ်ထုတ်တရအရင်လေးတော့အရင်များလာတာမနိုင်တော့ဘူးပြီးတော့သားမင်းများတွေလောက်တာဆိုတော့လေအဲ့ခါကျတော့မလုပ်ဖြစ်တော့နောက်ပိုင်းကျတော့ဟုတ်တယ်တချို့ကျတော့လေဒီစိတ်ဆုပ်ကိုမနက်ပိုင်းစားခြင်းတယ်တချို့ကျတော့နေ့လယ်ပိုင်းစားခြင်းတယ်တချို့ကျတော့ညဘက်မှာစားခြင်းတယ်အဲ့လိုမျိုးရှိတယ်ဒါပေမဲ့စိတ်ကကျတော့ချက်ရတာတနင်္ဂနွေတွေးမကြက်ဘူးနှစ်နာရီတွေးမကြက်ဘူးတညာလုံးကိုသေချာရေကိုဆေးပြီးတော့ဒီညှိနှက်ပြအောင်လုပ်ရတာတစ်ပိုင်းဒီစိတ်တွေကိုအိုအယုံနုံအောင်ပြုတ်ရတာတပိုင်းတညာလုံးလုံးအချိန်ပေးရတာကျွန်တော်ဆိုလေအေးပြက်တယ်တညာလုံးလုံးအေးပြက်တယ်ဥမာဆရာသားရင်းနေပို့မယ်ဆိုလို့ရှင်ဗုဒ္ဓူးနေတွေကချက်ရတာဗုဒ္ဓူးနေညတွေကချက်ရတာဆိုအရန်ပင်မန်းတာပေါ့နော်မနေ့ကျတော့လေသူတို့စီရောက်အေးနေလည်းမကောင်းလေအဲ့ခါကျပူပူနွေးနွေးလေးဖြစ်အောင်အချိန်နဲ့ကြိုက်ပြီးလုပ်ရတဲ့ခါကျတော့ဟိုအဲ့ဒါကြီးကအစားအာရုံနောက်တယ်ပေါ့နော်အရန်ပင်မန်းတယ်ဟုတ်အမေလည်းချက်တယ်ကျွန်တော်လည်းတစ်ခါလေကြာဝိုင်းလုပ်တယ်အဲဈေးသွားတာဗာညာကတော့ကိုပဲလိုက်ပို့ကိုပဲလိုက်တယ်ပေါ့နော်အဲလုပ်ရတဲ့အပိုင်းမှာကျတော့တခြားနဲ့မတူဘူးလေမသိတဲ့အတိုင်းပဲအဲ့လိုဆိုတော့ကိုအမှန်တိုင်းပြောရင်ကိုကြိုက်လို့သာရောင်းလိုက်တာသိရမလားလှုပ်ကြည့်ပြီးတော့မှနောက်ပိုင်းများလာတော့လှုပ်ချင်သိမရှိတော့ဘူးအဲ့လိုမျိုးဆိုတော့ပတ်စံလေးရောတော်တော်လေးကြီးရတာမြတ်တယ်အမြတ်တာအထက်ဘယ်လိုခေါ်မလဲအများကြီးရောင်းရတယ်ပေါ့နော်အဲ့ဒီတော့ကျတော့အများကြီးရောင်းရတယ်နောက်ပြီးတော့ဒီလှူတာတန်းတိုင်းလည်းလှုပ်လိုက်သေးရဲ့ဆိုတော့ဆင်ပြေပါတယ်ဟုတ်တယ်ပြမနာတခုနဲ့ပြီးတော့ကိုရဲ့ဝါသနာအမရဲ့တခြင်းဆိုတာဝါသနာဆိုတော့ဒီတခြင်းမဆိုရမယ်နောက်ဝေးကြောင်ဝင်နေရတာဆိုတော့အဆင်မပြေဘူးအဲ့လိုဆိုတော့စိတ်ကလည်းအရင်မပါတော့ဘူးလေအဲ့ခါကျတော့နားလိုက်တာဟုတ်ရှိတယ်ဆိုတာဟိုခုနောက်ပိုင်းဒီ cosmetic ပစ္စည်းလေးပေါ့နော်ဒီ brand လေးလာပြထားလေးရှိရဲ့အဲ့တော့ဆိုတော့နည်းနည်းတော့လေးလာနေရပေါ့နော်ကိုလည်းအရင်မကျွမ်းကျင်တဲ့အပိုင်းဆိုတော့လေလေးလာပြီးတော့မှနောက်ပိုင်းဒီအနုပညာထက်တခြားသောအလုပ်တွေပေါ့တခုခုအလုပ်ကိုအစီအစဉ်ရှိပါတယ်အဲ့လိုတော့မရှိပါဘူးဒါကတော့သူတို့လည်းသူတို့စိတ်ထွက်ပေါက်အနေနဲ့ပြောတာပဲလေကိုရီဆိုလို့ရှိရင်လည်းဘလို့ပဲဖြစ်ဖြစ်ကိုရီအနုပညာမှာဒါဝင်ဝင်မရတော့လို့ဒါတခြားဘက်ပြောင်းရတာပဲသူတို့လည်းဝင်ဝင်မရတခြားဘက်ပြောင်းနိုင်တာပဲဒါကတော့ human right ပေါ့နော်အဲ့တော့လူတိုင်းဒီကြိုက်တာလုပ်ခွင့်ရှိတယ်ကြိုက်တယ်လို့နေခွင့်ရှိတယ်သူများတကာမထိခိုက်ပေါ့အိမ်မှာကျတော့ကျွန်တော်ပဲဟိုဘလို့ခေါ်မလဲအိမ်မှာကျတော့ကျွန်တော်ပဲဥဆောင်ပြီးတော့ရှာနေရတဲ့အခါကျတော့ဟိုအိမ်ကနေပြီးတော့ပြန်တောင်းတဲ့အားမျိုးတော့မရှိဘူးအဲကိုယ့်အကူဆူထားရလေးရှိရတယ်။ဒါပေမဲ့အခုနောက်ပိုင်းကျတော့ဒီကားကဟိုအရေးကြဝယ်ထားတဲ့အခါကျတော့ဒီတလားတလားအရေးကြပေးနေရတယ်ပေါ့နော်။ဝင်ဝင်မရှိဘဲနဲ့ထွက်ငွေရတောက်လျှောက်ပုံမှန်ရှိနေတဲ့အခါကျတော့ဟိုအဆင်မပြေဘူး။အခါကျတော့အချိုးကြံချွတာပြီးသုံးရတာပေါ့နော်။ဘယ်လိုကမှဒီကားကိုလည်းပေးရတယ်။နောက်ပြီးတော့ဒီချင်းပေါ့နော်။အခွေအထွက်ကလည်းအဲထုတ်ရတယ်အများကြီးရှိရဆိုတော့ဘာပြောမီးကုံရန်ကုံတော့အကုန်လုံးလုံးလိုက်ပြီ။ဒီကိုဗစ်ကာလဘယ်ချိန်ပြီးမယ်မှန်းပြီးတော့မှန်းလို့မရဘူးကွာမှန်းလို့မရတဲ့အခါကျတော့ကိုကလည်းကိုယ့်ကိုစိတ်မရှိတော့သိရမလားမွေးနေရလဲနီးလာပြီဆိုတော့ဒါပြိတ္တဘာမှာအကျွေးရလဲရှိတယ်နှစ်နှစ်ရှိပါပြီဆိုတော့ဟိုတခွေတော့ရအောင်ထွက်လိုက်မယ်ဆိုရင်စိတ်နဲ့ပဲပေါ့နော်ဒုံဒုံချပြီးတော့ဒီခွေမှာမြက်မယ်မမြက်ဘူးဒါရီမတွက်တော့ပေါ့နော်အဲ့တော့ဟိုဒီတိုင်းလေးပဲထုတ်လိုက်တာပေါ့ဒါပေမဲ့အဲ့ဒီအတွက်ကြောင့်ဒီငွေကြေးပိုင်းကတော့အရင်အခက်ခဲတော့ဖြစ်တယ်ပေါ့နော်ဟုတ်ဒါတော့ကိုမှမဟုတ်ပါဘူးဒါလူတိုင်းဖြစ်နေမှာပဲလေဒီချိန်မှာဟုတ်
อืมโหมันน่ะပြောရင်ကိုရေကကိုကကိုယုံရတဲ့လူမျိုးတွေမှာပါတယ်အဲ့ခါကျတော့ဘယ်သူစီကမှအကူမရှိဘူးအဲ့တော့ကိုဖြစ်ကိုခံကိုရှာကိုစားဒီလိုပဲဟုတ်အရန်ထောက်ပတ်နိုင်နိုင်လို့တော့မဟုတ်ဘူးစပြီးတော့ဒီဆယ်ရန်ပြီးကလေးကနေပြီးတော့မှကိုကပဲအိမ်မှာဥဆောင်ပြီးတော့ရှာခဲ့တာဆိုတော့အခါကျတော့ဒီနေ့ဒီချိန်တည်းကတော့မိဘကိုထမင်းမငတ်ဘူးသူတုံးချင်တာတုံးလို့ရအောင်ရှာပေးနိုင်တယ်ကိုလည်းကိုယ့်ကိုတုံးချင်တာတုံးလို့ရတယ်ဟိုတဖြည်းဖြည်းနဲ့ဒီအိုက်ဒေါ်ပြောင်းပြိုင်လိုက်တဲ့အချိန်မှာချစ်တဲ့ဖန်တွေကြောင့်ပေါ့နော်ဟိုပွဲတွေရတယ်ပရိသတ်တွေကနေကခေါ်ကြတဲ့အခါကျတော့ဆိုရတယ်အဲ့ပရိသတ်ကျွေးရဲ့ထမင်းနဲ့ပဲဒီနေ့ဒီချိန်တည်းအသက်ဆက်တယ်ပေါ့နော်အဲ့တော့အားလုံးဒီနေ့ကနေကျေးဇူးအများကြီးတင်ပါတယ်ဟုတ်အာတချင်းက this is memory ဆိုရယ် album လေးပါဒီ album ထဲမှာကိုရန်ရေးထားတဲ့ချင်းလေးတွေလည်းပါတယ်နောက်ပြီးတော့ဒီကိုမျိုးကျော်မြိုင်လည်းပါတယ်ကိုညီမင်းခိုင်တို့လည်းပါတယ်ပေါ့နော်ဆိုတော့ဒီတချင်းထဲမှာကျတော့ဟို music style မျိုးစုံပါမယ်အဲ့တော့ပရိသတ်တွေကလည်းခံစားပြီးအားပေးပါအောင်မူရင်းခွေလေးကိုကျေးဇူးပြုပြီးတော့ဝယ်ပေးပါလို့ပြောချင်ပါတယ်ဟုတ်ကျေးဇူးတင်ပါရှင်တတား